a prophet by the Sura Nanga Unketine Pide Kitanga Israel Nangu Median Laga Kebu Pia Pide Shansongo Piaga Israel Nangu Filati Luri Laga Kebu da Pia Pide Shansongo. Other deep Pitega Padwale Nanga Asin Nanga Asin. Nanga Asin Pite Pite Twa. General Atenoha, debate ha. Tiny ascent Ludio Lamulam. A baby tail Yablavasi. A baby tail ten Yablavasi. Tengo Piaging at any pretty ascent on Nalazi Jane. Any level you Piatin on the Bobosi Jane. Amen. A debate got tiny go get to the baby. Eri pite ka tawai po yau de ka tawai ka Israel nainge un usang la de. Ei pite ka Moshe po yau de ka Moshe ka Israel go Egypt ka ketho wa de. Ei shansong ka Philadelphia lu la ka ketho de. Kitaung ka Midian la ka ketho de. Moshe ka Egypt la ka ketho de. Joshua ka Canaan bi de kho wa de. Di pite ka tet tet le mawk bu. Di pite ka Laza dose de pite mawk bu. ဒီပိတ်တိတ်ကအင်နေရှင်နယ်အဆင့်အင်တာနေရှင်နယ်အဆင့်ပိတ်တိတ်အဲ့ပိတ်တိတ်လေကဘာယာဟာလေလုယာအဲ့ပိတ်တိတ်ကရောသက်ပေါ်ရောက်တဲ့အခါရောသက်ကတိုင်းနိုင်ငံတွေကိုခေါင်းပါခြင်းနေရာကဲထုတ်နိုင်တယ်ပရိုဖက်တစ်အန်ဝိုင်ဒင်ဟာလေလုယာဒီပိတ်တိတ်ကတိုင်းပြည်ကိုအင်ဖလူးရန့်လုပ်တဲ့ပိတ်တိတ် ဒီပိတ်တိတ်ကဝက်ကွန်မန်ဒါပိတ်တိတ်ဒီပိတ်တိတ်ကကျွေဝချင်းတွေကိုထိန်းချုပ်တဲ့ပိတ်တိတ်အာမင်အဲ့ဒီအစင်ထဲမှာဝင်းကျွိုင်းမှာမကြံခဲ့ပါနဲ့အီချစ်မှာမကြံခဲ့ပါနဲ့ပရိုဖက်ရဲ့အန်ဝိုင်ဒင်တော့ကိုလိုက်သွားပြီးတော့သင်အမိမဖြစ်ပဲခေါင်းမှောင်နေပါဟာလေလုယာဟာလေလုယာ အဲ့ဒီပိတ်တိတ်ကအဲလီရှဲနဲ့အဲလီယာပေါ်ရောက်တဲ့အခါတိုင်းပြည်ကိုခေါင်းပါတဲ့ခက်ကခေါင်းပါတဲ့ခက်မှာလူတွေကစားစရာမရှိတော့လူတွေများကြီးတည်အဲ့ဒီလိုခေါင်းပါတဲ့ခက်ကိုရက်ပြစ်တာဘာတူလဲဆိုတော့ပရိုဖက်ဖြစ်တယ်အဲ့ဒီခေါင်းပါနေတဲ့နိုင်ငံကြီးက မိုးပြန်ရွာလာပြီးတော့နိုင်ငံပြန်စားလာပြီစာခွင့်ရှိလာပြီစီးပွားရေးပြန်တက်လာပြီဒါဆိုရင်ကြာဒီနေ့မှာပရိုဖက်တစ်ပိတ်တိတ်ကဘာလဲဆိုတာကိုရှင်းပြခြင်းတယ်ဓမ္မရာဇဝင်စတုဒ္ဒဆောင်အခန်းကြီး9အငယ်1မှာဒီဈေးဆိုင်တွေကဘာလို့မနေ့ရပိတ်ထားတယ်ပရိုဖက်ဘာသာပိတ်ထားလို့ဖြစ်တယ်ဘသူကစိုင်ပြန်ဖွင့်ခွင့်ရလဲ နိုင်ငံကစိုင်ဖွင့်ခွင့်မပေးလို့မဟုတ်ဘူးနိုင်ငံရဲ့ဘဏ်ထဲမှာလည်းပတ်သက်မရှိတော့နိုင်ငံရဲ့စိုင်တိုင်းမှာလည်းစားစရာမရှိတော့နိုင်ငံခေါင်းပါနေပြီကိုကလေးကိုကိုပြန်တက်ပြီးစားနေရပြီဒါဆိုရင်ဒီအစားအသောက်တွေနဲ့ဒီပတ်စံတွေနဲ့ဒီဈေးဆိုင်တွေဒီစူပါမားကတ်တွေကဘယ်ကထွက်လာလဲဝိညာဉ်လောကကထွက်လာတာ ဘယင်ကမပေးနိုင်တော့ဘူးဒါဆိုရင်နိုင်ငံကမပေးနိုင်တဲ့အရာဘယင်မပေးနိုင်တဲ့အရာသူတို့ဂါဗာမန့်ကမထောက်ပံ့နိုင်တဲ့အရာကဝိညာဉ်လောကထောက်ပံ့နိုင်တယ်ဒါဆိုဝိညာဉ်လောကရှိနေတာကိုမမေ့စေချင်ဘူးအာမင်ဝိညာဉ်လောကရှိတယ်ဟာလေလုယာအာမင်ဒီဒီဆိုင်တွေကပိတ်ထားလာကြပြီ အကုန်ပိတ်တယ်စားစရာမရှိဘူးအစာခေါင်းပါတယ်ငွေဖောင်းပွားတယ်ကုန်စည်နှုန်းဈေးကြီးတယ်လူတွေဝယ်မစားနိုင်တော့ဘူးစိုင်ဖွင့်တဲ့သူလည်းမရှိတော့တနိုင်ငံလုံးငတ်ပြတ်နေပြီကိုကလေးကိုတက်စားရတယ်အမဒီအစားအသောက်တွေကဝိညာဉ်လောကပြန်လာတယ်ဟာလေလုယာအဲ့ဆိုအချို့စိုင်တွေဖွင့်ခွင့်မရတာအချို့တွေလုပ်ငန်းလုပ်ချင်တဲ့ business လုပ်ခွင့်မရတာအချို့တွေပိုင်ဆိုင်မှုမရှိတာအချို့တွေပတ်စံမရှိတာ Then better go when I will do that. So when you look at it, then when I will do that.
တိုင်းပြည်ကဝိညာဉ်လောကကိုပရောဖက်ကဖွင့်ပေးလိုက်တဲ့အခါမှာ တကယ်တော့တိုင်းပြည်ကမကျွေးဝတာဝိညာဉ်လောကကြီးပိတ်တယ်လို့ပရောဖက်ကဝိညာဉ်နဲ့နမိတ်ကိုအုပ်ဆိုးတော်သူဖြစ်တယ်အာမင်ဒီကျွေးဝခြင်းကဝိညာဉ်လောကတွေကနေထွက်လာတယ်အာမင်ဒါဆိုရင်ပရောဖက်ရဲ့အလုတ်ကဘာလဲဆိုတော့လောကသားတွေမဖွင့်နိုင်တဲ့နေနမိတ်ဝိညာဉ်နဲ့ပယ်ကပဲပေးနိုင်တဲ့နေနမိတ်ကိုပရောဖက်ကတကားဖွင့်ပေးနိုင်တယ်ပရောဖက်တဲ့အန်ဝိုင်းဒင်းကဒီမှာရှိတယ်ဒါကြောင
ဖျားကြောင့်အပြင်းပြလာတတ်တာမဟုတ်ဘူးဖျားကြောင့်ဖျားလာရှိခိုးတာပဲမဟုတ်ဘူးဒီညာတကယ်ဟဲဗီဖြစ်တယ်ဒီညာဒီညာမရဏနိုင်ငံရဲ့တကားကိုဖြိုမဲ့နေရာဖြစ်တယ်အာမင်ဟာလေလုယာအာမင်ဖျားဒီကံဒီလိုပြောတယ် Pedro ကောင်းကင် နိုင်ငံရဲ့တော်တော်လည်းငါပြိမယ်ဟာလေလုယာလက်ထဲကိုဘာတော့မှမထည့်လိုက်အဲ့ဒါဝိညာဉ်လောကကိုဖွင့်တဲ့အခွင့်အာဏာထည့်လိုက်တာဟာလေလုယာဒါဆိုရင်သင်လိုချင်တဲ့အဖြေတွေကောင်းကင်နေနေမိတ်ဝိညာဉ်လောကအဖြေတွေကလူတိုင်းမဖွင့်နိုင်အောင်တော့ရှိတဲ့သူပဲဖွင့်နိုင်တယ်သင်တော့ရှိတဲ့သူနဲ့တွေ့တော်သူဖြစ်ပါစေအာမင် Hallelujah. Hallelujah.